ြစ်ခဲ့တဲ့အချိန်လေးရှိဦးငယ်ဖြစ်ပါလေဦးငယ်ပဲမတက်တာတော့ခဏခဏပဲဟုတ်ဟိုနင်းချင်းဆိုင်တိုင်းကိုခဏခဏစကားပြရတာတဲ့တဲ့ချင်းတော့အိမ်တွေဆွဲပြဲပြီးတော့ဖြစ်တာနေရတဲ့ချင်းဆိုတာမရှိဘူးပြီးလိုက်ပြီးတော့မနေ့ကျတော့ဘာလက်ဖေးဆိုင်မှာလက်ဖေးအတူတောက်နေခါကျတော့ညဆွဲတဲ့လူတွေကပြတ်တန်ရှာမင်းတို့ကောင်တွေကဘလူကောင်တွေလဲကွာငါတို့မှဆွဲလိုက်ရဆိုတော့အဲ့ဒါဟိုပါလေဟိုရောက်ကောင်သမီးမတာမြမတာဆရာကြီးတေဝဟိုဆုံးသွားပါပြီဆရာကြီးဆရာကြီးအတင်းဆွဲတာအဲ့ဟောကျော်တူမလို့နော်အဲ့ဟောအေးမလို့နော်မင်းတို့ဒီကောင်နာတေဝလိမ့်မယ်အဲ့ဟောမလုံနဲ့ဘာညာနဲ့အဲ့လိုဆွဲခင်ဗျာအခုလည်းပြောခက်ကြည့်စမ်းမနေ့ကကြာတို့တွေကအတူတူလက်ဖေးထိုင်တောက်တဲ့ခါကြာဟုတ်တပိမပေါ့အရက်တောက်တာပါလက်ဖေးမပြောနဲ့လက်ဖေးဆိုတဲ့ခက်ကနဲတယ်အဲ့တော့အရက်ပဲတောက်ဟုတ်ကဲ့ပါအခုလည်းပြောခက်ကြည့်စမ်းရေးရှိပြီမနာပြောချမ်းသာပါအဲ့တော့ရက်တောက်လာခဲ့တာကျွန်တော်တို့ဟာဂျီဝိုင်းရိုက်တဲ့မာကလူလင်ဆက်ကအဲ့အချိုးပြစမ်းပါတော့တင်းတန်းဆက်တင်းတန်းရတဲ့သူတို့ခေါ်တော့ဂျီဝိုင်းခေါ်တော့ကျွန်တော်တို့ဂျီဝိုင်းဆိုရင်နားမလဲဘူးလေဦးတင်းတန်းပဲသိတာမာကလူလင်ဆိုတဲ့ဇက်ကကိုကျွန်တော်ဖောင်ကြီးမှရိုက်တယ်ရိုက်တော့အမှတ်တရလေးအားလုံးမှာဘာဖြစ်လဲဆိုကျွန်တော်တို့ကအရှက်သမားတွေကျွန်တော်ရဲ့လူရှင်တော်ဦးလေးမောင်ဦးစွတ်ပရာရဲ့ဒီကောင်ရဲ့ကျွန်တော်ရဲ့အကုန်လုံးအရှက်သမားတွေအဲ့ဒါကိုဒီမှာကလူလင်းဆိုတော့လမ်းကိုပြင်တာဖះလောင်းအဖွဲကလမ်းပြင်တာလမ်းပြင်တဲ့အဖွဲကဖះလောင်းမော်နော်အဲ့ဖះလောင်းဘက်မှာကျွန်တော်တို့အရှက်သမားတွေသွားထားရတယ်ဇန်ညောကအဲ့တော့ကျွန်တော်တို့အမြဲတမ်းမူးနေတဲ့ကောင်ဖះလောင်းဘက်သွားထားရတယ်ဇန်ညောကကွဲထားတာပြီးတော့နေရာလေးချစ်တက်တော့ဘူးတဖောင်ကြီးမှာအဲ့မှာကျွန်တော်တို့ဘာရိုက်လဲဆိုတော့ရှင်နင်းတဲ့အခန်းရိုက်မယ်တဲ့ရှင်နင်းတဲ့အခန်းရမယ်ဆိုတော့ကျွန်တော်တို့တရလောက်ရှိတဲ့ဥဒ်ကကျွင်းကြီးတွေတူပြီးတော့ကျွန်တော်တို့ထဲတော့ဝင်ခိုင်းတယ်ဝင်ခိုင်းတော့ဘုကငါပြောရဲ့ဥဒ်ရှင်နင်းမယ်ပေါ့ရှင်နင်းမှာဆိုကျွန်တော်ထင်တာကျွန်တော်တို့ဆေးကိုကျွန်တော်တို့ခရိုမာနဲ့ရှင်ထည့်မယ်လို့ထင်တာသူကမို့လှော်ကားတဲ့ဆင်းစစ်ကြီးခေါ်လာနှုတ်ကလေးကကျွန်တော်တို့မင်းကြီးမင်းသားအဝတ်အစားတွေပြိုးပြိုးပြောင်ပြောင်ဘော်ဂျယ်တွေနဲ့ဆိုတော့ဆင်းရမျက်စိနှောင့်နေပြီအဲ့ရတဲ့မူးကလည်းမူးနေတော့သိမလားတော့ရှင်နေတာမကန်တော့ကိုယ့်အတင်းကျွင်းနေရလဲယုံလို့မရအော်ရဲဟဲ့ရဲနဲ့ပဝင်းကျင်ကူတောင်းပြီးတော့ကျွန်တော်တို့ကအဲ့ရတွင်းနေရလဲပြန်ထွက်မရိုက်တော့ဘူးဆိုပြန်ချလာတာအကုန်လုံးမူးမူးယူနေအဲ့ဒါလေးအမှတ်တရပဲအဲ့တော့အဲ့တချိန်မှညီတာတော့လူရှင်တော်တွေအကုန်လုံးကတင်မှာကြောက်လို့ညီတာမကန်စီတကယ်စီရင်စစ်ကနင်းတော့မှလေအဲ့ဒါကြတော့ညီတယ်အကုန်လုံးကမူးနေပဲအကုန်လုံးညီတယ်တကယ်ဖြစ်လာမယ်ဆိုတော့တကယ်ကြောက်တယ်အဲ့ဒါပါဒါပါတော့အဲဒီတိုင်းမှာတငယ်လေးနှစ်ယောက်ပြန်ဆောင်ရမယ်ဆိုဘလို့ဆက်မျိုးလေးလုပ်ချင်တယ်ပါအမတ်တရားကျွန်တော်ဟိုဘောရေနားမှာကျွန်တော်ဗာရှိတဲ့ဆိုရင်ကျွန်တော်အရင်ကမြောက်ပြီးအနည်းပြန်ပွဲကျွန်တော်လုပ်ခဲ့တဲ့ပထမဆုရောတတိယဆုရောရခဲ့ဘူးလေအဲ့တော့ကျွန်တော်ဒီဥစ္စာလေးကိုဥမှန်ဝင်နဲ့ပါတာပေါ့နော်သူလည်းခုနလိုကြားမကြီးကောင်းတော့ကွယ်လွန်နေဆိုတာကတော့မထည့်ချင်ပါဘူးစကားမပြောချင်လို့ဟိုကွယ်လွန်နေအသုံးလုံးရင်ကျွန်တော်မသုံးချင်ပါဘူးကြားမကြီးသူမကောင်းတာပဲကျွန်တော်ပြောချင်တယ်အဲ့တော့အမှတ်တရလေးဖြစ်သွားတော့ပြောစင်ကျိုးမှာဒီဖြူရှင်တော်တွေနဲ့ဒီဗီသပိနဲ့ပြန်ပြီးတော့ဟိုအငြိလေးတခုဖြောပြေဖို့တော့ကျွန်တော်စူးစမ်းနေတယ်ဗျဒါလည်းအမှတ်တရလေးဖြစ်သွားအောင်ပါခုနလိုမတက်မရနိုင်တဲ့လူလည်းထိုင်ပြေပါမင်းဝင်ခွေးနဲ့လာလာလို့ရတယ်ထိုင်ပြေလို့ရပါတယ်ဒါကြီးပြောလို့ရတယ်အဲ့ဒါခုနလိုပရိုဂျူတာကိုတော့ကျွန်တော်လုံးနေပြက်လို့ရပြောတော့ပြောထားသေးတယ်ဗျတော့အဲ့အငြိလေးကိုတစ်ခစ်ပြန်ပြီးတော့လှုပ်ချင်တယ်ဟိုကျွန်တော်မြောက်ပြင်းအင်းပြန်လို့အဲ့ဒီကမင်းသမီးတွေနဲ့အဲ့ဆိုင်းနေပဲအဲ့လိုပြန်ပြီးတော့လှုပ်ချင်နေပြန်ဆိုင်းနေဟုတ်တယ်မလားလှုပ်ချင်လို့လဲကျွန်တော်စူးစမ်းနေလို့မှာဖဲချင်မအောင်မသိဘူးဒါပဲထုံးစံတိုင်းဒီမှာလည်းဖြစ်ပြနေတယ်ဟာထုံးစံတိုင်းပြုဒုက္ခတွေဖြစ်နေတော့အဲတော့အလန့်ဝေးဦးမှာပါအဲ့ဒါဝေးတို့တို့စိတ်နေစိတ်ထားလေးလူစိတ်နေစိတ်ထားလေးဘယ်လိုပုံစံပြောလဲကျွန်တော်ဘူကြီးရဲ့တို့ညောစိတ်နေစိတ်ထားဥကျော်သူရဲ့စိတ်နေစိတ်ထားဒီကောင်တိတ်မကောင်းကိုဟေးကောင်းရေးမပါဘူးဒါပြထားလိုက်လားကိုဟေးပါသူစိတ်နေတူတူပဲလေကိုဟေးသူထားတဲ့စိတ်ပဲပေါ့ဟုတ်တယ်မလားကောင်မင်းပါပဲပက်တင်တန်ပေါ့ကိုဟေးမင်းမလောက်ပဲ तू อ่ะဟုတ်တယ်မလားပက်တင်တန်ပဲပေါ့တငယ်ချင်းတော့တလောက်မချစ်ဘူးမင်းမကိုဟေးကိုဟေးကဲတဲ့ချစ်လို့မမရတာဟုတ်တယ်မလားမိမချစ်ဖို့ကောင်းတယ်လေကိုမိမပဲကိုတမထားတော့အဲ့ဒါကိုကြီးမရှိရတယ်အော်ဖေးချစ်တယ်အရင်ကဂျန်လာတိုက်ပြီးတယ်ကဲဘီအဲ့ပေးတတ်ကြီးကိုစားပါမလားပေးတတ်ကြီးအလူစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာပို့သပေးပါတယ်ဒီထဲမှာရှိတဲ့ပေးတတ်ကြီးကိုပြည်ပမှာရှိတဲ့ပေးတတ်ကြီးကိုကတ်တုံးမပြီးလဲကြော်လာနေကြပါစေခင်ဗျာအရာတော့မသိဘူးကျွန်တော်အနေနဲ့ပြောမယ်ဆိုရင်ကျွန်တော်ဦးနာလို့ဦးစိယိုးတို့ဦးမိုးဒီတို့လို့အသက်ရွယ်အထိကျမ်းမာရေးကောင်းနေဦးမယ်ဆိုရင်ကျွန်တော်တို့အမှုပညာလို့ဒီခေါ်ပြီးတော့အသုံးပြုနေဦးမယ်ဆိုရင်ပိဿကြီးစိတ်ချမ်းသာအောင်ပြောရှင်းအောင်အတတ်နိုင်ဆုံးဟာရရှင်စိတ်တိုက်ကြည့်ပြီးတော့ပိဿကြီးစိတ်ချမ်းသာအောင်ဖြောပြပေးပါမယ်ဦးမယ်ဆိုတဲ့အဲ့ဂရီတော့ပြေးရပါဘာမင်းပါပါပြောပြပေးလက်ပြောအဲသူသာရတော့အခုချိန်
ကျမကြီးကတိတ်မကောင်းပါဘူးကောင်းလာပါပါမင်းရခဏတည်းအခုချိန်မှာဟန်းအောင်နဲ့ကနေပါတယ်ပါတီဝဲနိုင်တော့ကနေတယ်မတ်တမရနိုင်တော့ဆရာကြီးကမတ်တမရနိုင်တော့မှာပဲကလတိုင်းလေးနဲ့ထိုင်ပြီးတော့တဲလုံးနေပြန်ချင်းနေဆိုပဲအဲဒီကလေးရလုံးဝပါတယ်ကလေးကပံပိုးမှုတစ်ခုပေါ့နော်အဲဒီလိုပြန်ပြီးတော့ response သူပြန်ပြီးကူညီတယ်ဆိုတော့ဒါပဲဟိုသူတို့ရရှိတဲ့ဒါဒီတရားနေသူတို့ကျွန်တော်ကအဲဟုတ်တယ်ဟုတ်တယ်ဘူးလေးပါအဥကြောဒူကိုလည်းကနဖိုင်တာဘွဲ့တခါလေးလာဥကြောဒူလာတာစားပေးပါတချင်းလေးပဲဆိုသူတို့ဖိုင်တာဘွဲ့ကလူချင်းတော်နေဆုပြီးတော့ဥကြောဒူကိုကျွန်တော်ဒါပဲအခါတရံမဲ့ကောင်းတယ်ခဏခဏဆိုကိုယ်လည်းမျက်နှာပူတယ်သူတို့ညာကြီးတွေကပေးရတာသူတို့မှလည်းမိသားစုတွေရှိတာကိုတန်ရွှေရှင်နာကိုဖျက်ချပြောတဲ့